မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလုဝတ္တနဲ့ဇလဗေဒညွှန်ကြားမှုစီဌာနမှ2024ခုနှစ်နိုဝင်ဘာလ6ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလုဝတ္တသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်တွေကတော့နေပြည်တော်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလုဝတ္တကျွတို့မှာဖမ်းရရှိတဲ့ပွန်ရာကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတင်းတင်းတမာတင်းတို့ထနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရရီတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးထိပ်တောင်များဖြစ်တော်လျက်ရှိပြီးအဆိုပါမိုးထိပ်တောင်များရွေးလျားနေရတဲ့ရှောင်းမှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထိပ်ချုံခြင်းမိုးကြိုးပစ်ခြင်းလျက်စီးလက်ခြင်းနဲ့မိုးတီကျွေခြင်းစတဲ့မိုးလူဝတ္တဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနိုင်မှရဲ့အကြံပြုရပါတယ်။ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်ထုတ်တက်နေပါတယ်။အခုမြင်တွေ့နေရတဲ့တိမ်တိုင်းကြီးကတော့ဖလပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုက်ဖုံမုန်တိုင်းရင်းရှင်းကြောင်မဲ့ဖြစ်ပါတယ်။အဆိုပါတိုက်ဖုံမုန်တိုင်းရင်းရှင်းဟာအနောက်အနောက်မြောက်ဘက်သို့ဖြင်းညင်းစွာဆက်လက်ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတင်းတင်းတမာတင်းထွက်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြန်မာမြမကန်ယူနေတဲ့ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေးပင်မှာ9ပေကန်ရှိနိုင်ပါတယ်။နှပြမွန်းတဲ့ချိန်ထိခမန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျင်းကယားပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကမ်းနယ်ဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရော်ရီတိုင်းဒေသကြီးတို့မှာနေရာနှံပြောင်းမှုတစ်ကြုံရှာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးစကမ်းနယ်ဒေသကြီးအောက်ပိုင်းနေပြည်တော်ရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရော်ရီတိုင်းဒေသကြီးတို့မှာနေရာကွက်ရွေးမွေးကြီးနိုင်ပါတယ်။နေပြည်တော်နဲ့နီးတစ်ဝိုင်းမင်းနှက်ပြန်အတွက်မိုးလုဝတ္တအချိန်လေးခန့်မှန်းကြမှာမိုးထစ်ဆုံးရေမိုးတစ်ချိန်တစ်ချိန်ရပါမယ်။အနှိမ်ဆုံးမူချိန်မှာ27ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတဝိုင်းမင်းနှက်ပြန်အတွက်မိုးလုဝတ္တအခြေအနေခန့်မှန်းချက်မှာတင်းတင်းဖြစ်ထွန်းပြီးမိုးထစ်ဆုံးရင်နေရာကွက်ကြားမိုးရွာပါမယ်။အနှိမ်ဆုံးမူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းမင်းနှက်ပြန်အတွက်မိုးလုဝတ္တအခြေအနေခန့်မှန်းချက်မှာမိုးထစ်ဆုံးရင်မိုးအတင်းတင်းရွာပါမယ်။အနှိမ်ဆုံးမူချိန်မှာ27ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်များအနေနဲ့ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်မှနေရာနှံပြောင်းမှုတစ်ကြုံရောနိုင်ပါတယ်။အထူးမိုးလုဝတ္တသတင်းဒီကနေ့မြန်မာစံတော်ချိန် 12:30 နာရီချိန်တိုင်းတော်ချက်များအရတောင်တရုတ်ပင်လယ်ပြင်မှာရွေးလျားလာတဲ့လေဝေးလိုင်းများကြောင့်၎င်းကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာလေနွေးများနဲ့တရုတ်ပြည်မှာကြီးပေါ်ရှိလေပြားကြီးရဝင်းဒေသမှာရွေးလျားလာတဲ့လေအင်းများတွေ့ဆုံမှုကြောင့်၎င်းကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာလေတုမငြိမ်မသက်မှုများဖြစ်ပေါ်လာနိုင်ခြင်းကြောင့်၎င်းဒီကနေ့မွန်လွယ်မှာ10ရက်7လ2024ရဲ့နေ့တွင်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့နေပြည်တော်စကမ်းနယ်ဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်မှနေရာနှံပြားမှုတစ်ကြုံရွာပြီးအချို့ဒေသများမှာဒေသအလိုက်မိုးကြီးခြင်းနေရာကွက်ရေမိုးကြီးခြင်းများနဲ့အတူလေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ပါတယ်အကြံပြုချက်သို့ဖြစ်ပါ၍မိုးသီးထန်စွာရသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းတရေတပြည့်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်မှသဖြင့်ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအနေဖြင့်မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုရှောင်ရှားနိုင်ပါရန်နဲ့ပြည်တွင်းရေချောင်းသွားလာရေးနဲ့လေချောင်းပြန်တဲ့ရင်နေဖြင့်လဲကြိုတင်သတိပြုနိုင်မှရဲ့သတိပေးနှိုးဆော်အပ်ပါတယ်။
အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေရှင်။